အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်အသက်30ကျော်လို့မထင်ရအောင်ကိုရီးယားမှလေးတွေလို့လူပြိုလက်ပါနေတဲ့တျောဆောင်ဝမ်မွန်ရွှေကြီးရဲ့အကြောင်းလေးပဲဖြစ်ပါတယ်ပရိသတ်တွေကိုဖန်ဆာတာပြီးစကားတွေမှာအကောင်းဆုံးတျ
ပြည်သူများတို့ကြောင့်ပြည်သက်များရဲ့ချစ်ခင်အပင်မူကိုအခိုင်အမာပြည့်ဝရရှိထားတာပဲဖြစ်ပါတယ်ခင်ဗျာအခုအခါမှာဆိုရင်တျောက်စာဝုံမုံရွှေကြီးကအသက် 30ကျော်လို့မထင်ရလားအောင်ကိုရီးယားမှာနေလို့လူပြောလာတဲ့ပုံရိပ်တွေကိုပြည်သက်ကြီးများတို့တင်ဆက်ပေးလာတာပဲဖြစ်ပါတယ်ပြည်သက်ကြီးများတို့တျောက်စာဝုံမုံရွှေကြီးရဲ့လမ်းသာပုံရိပ်တွေကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာတျောက်စာဝုံမုံရွှေတယောက်ဘယ်လိုတော့ချစ်ဖို့ကောင်းနေလဲဆိုတာကတော့ပြည်သက်ကြီးရဲ့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးခင်ဗျာ